ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ချန်နယ်ပီကနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဘတ်စကားခ၅၀ကိုလက်ထဲကြည့်ကြည့်ပအောင်စုပ်ကိုင်ပွားကိုစတင်ခဲ့ရတယ်ဆိုရင်ထထထုံအကြောင်းပဲဖြစ်ပါရစေ။ပရိသတ်ကြီးတရုတ်ဆောင်ထထထုံကတော့အနုပညာလုပ်ငန်းမှာနေ့တော်ကြာရှိနေသူဖြစ်ပြီးပရိသတ်တွေကြားမှာအရင်ကိုရေးပန်းစားခဲ့
ပရိသတ်တွေအားပေးမှုကိုအကြီးကျယ်ရရှိခဲ့တဲ့အမှုပညာရှင်တွေဖြစ်ပါတယ်။အခုလိုအောင်မြင်မှုမရခင်ကိုဗစ်ကြောင့်အိမ်ရောက်လိုက်ရတဲ့အတွက်အိမ်ပိုင်လေးရအောင်နှစ်လအတွင်းသိန်း1000ရအောင်ပတ်စံစုခဲ့ကြောင်းကိုလည်းမနှက်ဆိုအစောကြီးထောက်မနှက်တပွေနေ့လယ်တပွေညတပွေရသမျှအလို့ကိုထပ်အကုန်လက်ခံပြီးထမင်းစားချိန်မှမှအိတ်ချိန်မှမှရသလောက်စီးပွားရေးကိုတရက်တောင်မနာပဲအကုန်လုပ်ပြီးလုံနေပါတယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။တရုတ်ဆောင်ထက်ထုံကတော့အခုလိုအောင်မြင်တဲ့အမှုပညာရှင်တယောက်ဖြစ်လာဖို့အတွက်ဘက်စကားခ90ကိုလက်ထဲကြီးကြီးပောင်ဆုပ်ကိုင်းရင်ဘဝကိုစတင်ခဲ့ရတဲ့အကြောင်းကိုလည်းအခုလိုပြောပြလာခဲ့တာပဲဖြစ်ပါတယ်။ထက်ထထုံဆိုတာနဲ့မြန်မာနိုင်ငံမှာမသိတဲ့လူရှိမယ်လို့မထင်ပါဘူးနော်။ထက်ထထုံကတော့အခုချိန်ထိလည်းအောင်မြင်နေစေပဲဖြစ်ပါတယ်။အဲ့ဒီလိုအောင်မြင်မှုတွေများစွာပိုင်ဆိုင်ထားတာကြောင့်မြမစေအကြီးဆုံးအမှုပညာရှင်တွေထဲမှာတယောက်အပါအဝင်ပဲဖြစ်ပါတယ်နော်ထက်ထထုံကတော့ပျော်ပျော်နေတတ်တဲ့သူဖြစ်ပြီးတော့သူ့တငယ်ချင်းတွေသူ့အနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်သူပဲဖြစ်ပါတယ်ထက်ထထုံဟာကြားရဆက်ရုပ်ဇက်ကောင်နိုင်ကိုလည်းပြည်ပြင်းအောင်တရုတ်ဆောင်နိုင်ခဲ့လို့အမှုပညာလောကထဲမှာနေမယ်တခုကိုအခိုင်အမာရရှိခဲ့ပါတယ်ထက်ထထုံကတော့အလူအတန်းတွေကိုလည်းရရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဖုံးကြီးတွေနဲ့တက်ကြီးရွယ်အိုတွေကိုလူတန်းလေးရှိပါတယ်ပရိသတ်တွေကိုအရင်ချစ်တဲ့ထက်ထထုံကမကြခနာဆိုသလိုပုံအစ်တလေးတွေတင်းမရနဲ့လိုက်လွင်နာတွေကိုလည်းပြုလုပ်လေးရှိပါတယ်ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲထက်ထထုံဟာတက်ကြီးအဖွားတူအုပ်ကိုပက်ဆက်တွေနဲ့စားစရာတွေတွားလူခဲ့တာကိုပရိသတ်ကြီးဝမ်းသာကြည်နူးစေဖို့အတွက်သူ့ရဲ့ Facebook စာမျက်နှာထံမှာဝေမျှထားခဲ့ပါတယ်ပရိသတ်တွေရလေအဲ့ဒီလုံရည်လေးကိုတဆင့်ပြန်လဲရှဲကြပြီးတော့ထထထုံလေလူအများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါတယ်ဒီကနေ့မှလေထထထုံနဲ့ပတ်သက်ပြီးတော့သတင်းလေးတခုကအွန်လိုင်းပေါ်မှာတော်တော်လေးကြည့်ရထနေရပဲဖြစ်ပါတယ်နော် Channel B ပရိသတ်ကြီးအတွက်လေသတင်းလေးတွေကိုပြန်လဲကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်အမှုပညာသတင်းလေးတွေကိုပေါ်ပေါ်ပေါ်ပါလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe လေးနှိပ်ခဲ့ပေးဖို့မမေ့နဲ့နော်အဆုံးထိကြည်ပေးကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရစေ။